ဖမီယံတို့မှာဒီရာမင်တွေထပြည့်တာတားကြည့်လို့အားရရှိပြီးဒိမ့်မတာတဲ့မမေကပြောတယ်ဖမီယံတို့မှာဒီရာမင်တွေထပြည့်တာလို့ပကောက်ပြီးပူကြမှာတာပေါ့အသက်12နှစ်နဲ့အသက်9နှစ်အရွယ်ကလေးနှစ်ယောက်ရဲ့စိတ်ကူးစိတ်တမ်းတွေကိုပုံဖော်ထားတဲ့ Beauty of Dreams ပကြီးပြပွဲကိုပန်ဆိုရန်ပကြီးအမှုပညာပြခန်းမှာမေလ13ရက်ကစပြီးပြသနေပါတယ်ဖြူစင်လာတဲ့ကလေးတွေကလေးမြင်တွေကိုပကြီးကားတွေကနေတစင်ဖော်ကျူးထားတာလည်းဖြစ်ပါတယ်ကလေးနဲ့လူကြီးတွေရဲ့စိတ်အတွေးမြင်တွေကမတူညီကြသလိုကလေးငယ်တွေရဲ့ပကြီးဖန်တီးမှုပိုင်းမှာလည်းယူသားပြီးအပြစ်ကင်းစင်တာတွေဟာပေါ်လွင်နေပါဗျ။အသက်12နှစ်အရွယ်မီတော်ရာဟင်တယောက်ကတော့ငယ်ကလေးကပကြီးဆွဲလာသူတယောက်ဖြစ်ပြီးပကြီးအမှုပညာကိုပတ်စံအတွက်မဖန်တီးချင်ဘူးလို့ပြောပါဗျ။ဒီလိုဆိုဆိုမှာ modern ပကြီးကားများပြောရင်စိတ်ခံလာတဲ့ပုံပေါ်ပြတယ်။တချို့ကားတွေကအထူးကြံစမ်းတယ်။တချို့ကားတွေကနည်းနည်းမြူးမြူးလေးရှိရဲ့။ဟာတို့မတူလေ။စိတ်အဲ့ဒီကားတွေကိုဆွဲမထွက်လာတာသမီးစိတ်ကြမှာခံစားနေရပုံစိတ်ကြမှာခံစားနေရတာဒါမှမဟုတ်ပကြီးကားတွေထွက်လာတာပေါ့နော်ပတ်စံကြောင့်ဒီအမှုပညာလောရဆိုတာမျိုးသမီးကမလို့ကျန်တော့သမီးရဲ့စိတ်ချပေါ်အနေနဲ့ဒီအမှုပညာတွေတခြားလေးဆွဲတယ်သမီးရဲ့ကြီးလာစိတ်ရှင်နဲ့ရှင်မတဲ့ကတခြားတက်ပါဒီပကြီးစရာရှင်မှုလို့ပေါ့ဒါပေမဲ့လူတိုင်းမှာတော့ကိုဖြစ်တဲ့သဘောကြတဲ့အမှုပညာတည်ရဆိုတာရှိတယ်လေဒါသမီးရဲ့သမီးဖြစ်တဲ့အမှုပညာပကြီးကြည့်ဦးသမီးဆက်ဆွဲတော့မယ်နော်မင်းပတ်စံအတွက်အဲ့လိုကြည့်ဖြစ်တဲ့ဆွဲတာတော့မဟုတ်ဘူးပေါ့ Beauty of Dreams ပကြီးပြပွဲဟာသူရဲ့ကြပြုတ်လို့နေတာဖြစ်ပြီးအသက်9နှစ်အရွယ်မေအာဂါဟင်ကတော့အမဖြစ်သူမေသရာဟင်ပကြီးဆွဲတာကိုမြင်နေရင်ပကြီးကိုဝါသနာပါသွားသူပါပကြီးကရေးဆွဲပြီးတိုင်းစိတ်အေးသွားသလိုခံစားရတယ်လို့သူကပြောပါတယ်တမီးပင်းစားတယ်တော့တမီးကတိတ်တော့ဆွဲကြတယ်အဲ့မမတမီးအမဆွဲနေရပြီနော်တမီးဆွဲကျင်လာအဲ့ရင်တော့တမီးဟိုလိုဘုံသက်ဆောင်ပြန်နေခဲနေဆောက်တာဆိုလဲနော်နော်နော်နေကြလားမမဒါဒေဒီအမတော့ဆွဲဝယ်ပြရလေအဲ့စနေတမီးနည်းနည်းလဲဆွဲဆွဲဆွဲအဲ့လိုဝါးစနာပါပါကဲအဲ့လိုဆွဲဖြစ်တယ်ဒီကြီးကအဲ့လိုရှုခဲပေါ်နေရဆိုတိုင်းစိတ်လည်းအေးပါတယ်ပြီးလို့ရှင်အဲတချို့ကားတွေမှာဆိုသူတမီးဆက်ရှုံနေအဲ့လိုဆွဲလာလို့ရှင်အဲ့ကားကြောက်ရအရာတော့သူရင်ရောတမီးအနုဘလောက်ကောင်တော့ရင်ရောလည်းတဲ့အဲ့လိုဖြစ်တယ်ဘူဂျီကဆက်ဘူဂျီကအဲ့လိုဆက်ရှုံနေအချိန်ဆွဲလေအဲဆက်ချုပ်တာဘူဂျီကမှပါသွားတယ်ပျော်နေတဲ့အချိန်ဆွဲနေတယ်အဲ့လိုပျော်ရတာဘူဂျီကမှပါတယ်အဲ့လိုလက်ပါခလီနီယောက်ရေးဆွဲထားတဲ့ဘူဂျီကားတွေကို3000ကနေ3000ခွက်ထိတက်မှတ်ထားပြီးဘူဂျီကားပေါင်း40ပြသထားတာဖြစ်ပါတယ်မိခင်ဖြစ်သူမေဇကြံဟင်ကတော့ကလေးရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ပေးနိုင်လို့ဝမ်းသာနေပါတယ်။ဒီအသက်အရွယ်ပြောရရင်တော့သူတို့ဟာကျမထက်ကျမငယ်ငယ်တုန်းကထက်ပိုတော်တယ်လို့ကျမအဲ့လိုယုံတယ်။ဒါဆိုလို့ရှိရင်လေ18နှစ်ပေါ့နော်ကျမအက်ဒီတာကျုပ်လုပ်ပြီးမဂ္ဂဇင်းတစ်စောင်ကိုကျမထုတ်တဲ့ချိန်မှာကျမအသက်က19နှစ်။ဒါကအခုမဂ္ဂဇင်းတစ်စောင်ကိုသူ့ဟာသူအစာဆုံးသူ့ဟာသူအိုင်ဒီယာရပြီးထုတ်တဲ့အချိန်မှာဒါအသက်က18နှစ်။ကျမတက်ပူတော်တယ်လို့ကျမယုံတယ်။ချိန်နဲ့တယ်ပေါ့နော်အဲ့တက်။အဲ့လိုပဲသမီးကသူ့အိမ်မက်ကိုသူအကောင့်ထဲပေါ်နိုင်တာ18နှစ်။ကျမကကျမအိမ်မက်ကိုကျမအကောင့်ထဲပေါ်နိုင်တာ36နှစ်မှာကျမအိမ်မက်ကိုကျမအကောင့်ထဲပေါ်နိုင်တာ။အဲ့ဒါကြောင့်သမီးကြီးဟာကျမတက်ပူတော်တဲ့သမီးအနေနဲ့ကျမကိုယူတယ်။သမီးငယ်လေးသမီးငယ်လေးကအသက်9နှစ်။ကိုနည်းအရွယ်တုန်းကကျမဘာဖြစ်ချင်တယ်လဲဆိုတာကျမကကျမမသိကြဘူးကျမသမီးငယ်လေးကသူပြောတယ်သူကြီးလာရင်တမနာဖြစ်ချင်တယ်သူနိုင်ငံကြီးကိုစိတ်ဝင်စားတယ်နိုင်ငံကြီးလောကတွေကိုဝင်မယ်ဒါကိုသူပြောနေတယ်ဆိုအဲ့အတွက်ကျမကျေနပ်တယ်ပါသမီးဆိုတာမိဘတစ်ခုတော်ရတယ်အဲ့ဒါမှ generation by generation မြင့်သွားတာတက်သွားတာလीမိဘထက်ပိုတော်တဲ့မိဘထက်လည်းပိုပြီးတော့ကောင်းတဲ့ကိုကြီးကိုသွေးလေးပိုမြင့်တဲ့သားတွေသမီးတွေဖြစ်စေချင်တယ်အဲ့ဒီဟာသူတို့မှာကျမထက်လည်းပိုတော်တယ်ကျမထက်လည်းပိုကောင်းနိုင်မယ်လို့ကျမယုံကြည်တယ်